麦子路当地表啊啥个变美的啥子呢咦当地路靠目标没啥子呢当地路靠目标没当地牛没牛没啥子呢当地牛没马哥别再去熬夜没了吧怎么样快点休息一下你比如说变了就可以吧OK, ဒီတစ်ပတ်ကစားမယ့်ဂိမ်းရပါတယ်ဆိုတော့စကားကိုလက်စစ်ကမ်းမဲ့ဂိမ်းလေးပဲဖြစ်ပါတယ်။ OK, အဲ့တော့ဒါလေးတွေကိုစားလိုက်ကြအောင်။ကောက်တော့စားမလို့ထောင်းတော့စားမနိုင်။ကောက်တော့စားမလို့ထောင်းတော့စားမနိုင်။ယောက်ျောပန်းမြေဆိုင်။ယောက်ျောပန်းမြေဆိုင်။ညှို့ပန်းမြေဆိုင်။ညှို့ပန်းမြေဆိုင်你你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 娘兄搬门塞，娘兄搬门塞，啊，这个蛮好啊，高多三百六，长多三百六，三百六，三百六，累啊，三百六，累啊，累啊，我今天叫了，娘兄搬门塞，师母偷包你母，师母偷包你母，师母偷毛师母，师母偷毛师母，师母偷毛师母。师母偷毛师母，师师母偷宝的，师母偷宝，师母偷毛，师母偷毛。耶，那个怎么读的？那怎么读的？打架了。师母偷毛，师母偷毛。你也不要读的。师母偷毛。师母偷毛，师母偷毛，师母偷毛，师母谈师母了，我就不知道。师母谈师母，师母偷毛，师母偷毛，师母谈师母了，师母偷毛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 。那你把门捏在哪了？山米麻，山地呀，山泡水的声音，烧鸡泥地。山米麻，山的药，山口水沙盐，烧进你的。山米吧，山的药，他们水沙的，他们水沙的，第一，能笑多的。山白，这卡沙的，这糖。比人像比多，这样嘛？啊啥啥的，这长人像多的，雪白，这高多的，人像多的，雪白，短啥的，人像多的，雪白，啥比人像多的？啊对，人像白，这看啥比人像多？这枪能小拽，这枪能小拽。你俩买啥的出来？哎，这买的，这看啥的就烫的，啥比人能小拽吧？哎呀，他没注意，没啥的，哎呀，比人能比人能小拽。铅笔嘛，铅笔，小拽啥？小纸呢？哦，铅笔，他真够慢记录。当机票没见，卡卡没单。卡钱啊！啊？卡钱啊！没记录，当机票啊啥个变没的？卡钱啊！没记录，当机票啊啥个变没的？啥钱呢？咦？当机都靠目标没？啥钱呢？当机都靠目标没？
ချင်းကောင်ခါချင်းကောင်ခါချင်းကောင်တောင်ကြီးတောင်တောင်ကြီးဖြိုမယ်ခါချင်းကောင်တောင်ကြီးတောင်ကြီးညို့မယ်ညို့မယ်ခါချင်းကောင်တောင်ကြီးညို့မယ်ခါချင်းကောင်တောင်ကြီးကိုညို့မယ်တောင်ကြီးကိုညို့မယ်ခါချင်းကောင်တောင်ကြီးညို့မယ်ခါချင်းကောင်တောင်ကြီးဖြိုမယ်ザーチェンナオ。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 カチンガン。アジロタンジーピョメ。アサガピョメ。アハゲトアルベレザ。アマン。カチンガン。アジーピヨ。タンジーピョメジェ。カガマテン。オーカガマテン。コニテガ。タンパレ。ナヨウテマヤレ。コニテガ。ท่านปละนายกเทมะยะเลยนายกเทมะยะกูนี่ตะกาท่านปละท่านปละนายกเทมกูนี่ตะกาท่านปละนายกเทมะกูเหยตะกาอะเต้นนึงกูก้าวมาปั่นอะเต้นนึงกูก้าวมาปั่นကိုရဲ့စကားအသေးနှလုံးကိုခေါင်းမှာပန်းခွေးရယ်အပန်းချက်ချက်ကျူခွေးရအပန်းချက်ချက်ကျူထောင်းလေခွေးရခွေးရခွေးရစိုင်းလူကယူနေချောင်းခွေးစိုင်းလူကယူနေချောင်းခွေးရစားတယ်လူကယူနေချောင်းခွေးရစားတယ်လူကယူနေချောင်းကိုရဆိုင်သူကကိုရဆိုင်ကကျိုးနေချောင်းလေကိုရဆိုင်တူကကျိုးနေချောင်းလေခွေးရအတန်ကြီးကိုရအတန်ကြီးကျိုးနေချောင်းလေအရိုမတစ်စားလိုက်ကိုရတဲ့နှလုံးကိုကောင်းမပန်းကိုရကကိုနဲ့တတဲ့သူကရပလက်ကိုနှယုတ်ကိကိုနဲ့တတဲ့သူကရပလက်ကိုနှယုတ်ကိမာရသူပြောတယ်ပြောတာလေငါတော့အသေးကိုနစ်တက်ကရပလက်နေရုပ်တင်မယ်ကိုနစ်တက်ကထမ်းပလက်နေရုပ်တင်မယ်ဟာနေရုပ်နေရုပ်ကဒါသာပလက်ယူမှာပါဠိလိုဟောတက်တက်ပုံနာတယောက်ရှိပလက်ညို့မှာပါဠိလိုဟောတက်တက်ပုံနာတယောက်ရှိတယ်မောမခါကမလီခါကိုကြိုက်တယ်မောမခါကမလီခါကိုကြိုက်တယ်ပူခါကပလင်းလေးကိုခုံစင်းတယ်ပူခါကပလင်းလေးကိုခုံစင်းတယ်ပူခါကပူခါကပရစ်သေးကိုခုံစင်းတယ်ပရစ်သေးကိုခုံစင်းတယ်ပူခါကโพฮากะพันปะลีนแน่โหปะลีนแน่โหพันปะลีนแน่โหคงเซ่นแห่โอ้ยคงเซ่นแห่โพฮากะปะลีนแน่โหคงเซ่นแห่ถ้าจะเซ่นหรอดิวะพันปะลีนแน่โหคงเซ่นแห่เปียโพฮากะปะยิดเท่โหคงเซ่นแห่วะโพฮากะปะลีนแน่โหคงเซ่นแห่โอ้မုံမခါကမလီခါကိုကြိုက်တယ်ဒီမဲပလိမ့်မျိုးမှာဟမ်ပါဠိလိုဟောတတ်တဲ့ပုံနာတယောက်ရှိရင်အခုကစားသွားတဲ့ဂိမ်းလေးကတော့စကားကပေါ့နော်မပြောတတ်ရင်တစ်ဆင့်နာတစ်ဆင့်ကြာပြီးတော့အချိုးမရှိတဲ့စကားဖြစ်သွားတတ်တယ်ပေါ့အဲ့ဒါကိုခါတာကုန်စက်လေးနဲ့ညီမလေးပါဆော့ပြီးထားချပါရရှင်ဘိုင်ဟုတ်ပါအဲအားဆိုရင်နောက်ထပ်ဂိမ်းမျိုးဆက်ပြီးတော့သွားလိုက်ကြအောင် Okay let's go မြောက်ကလေးကတော့ဒီညီမတို့လက်ထက်မှာရှိရဲ့ကက်လေးနဲ့ပေါ့နော်အဲ့ဒါကိုပစောက်မှာကိုက်ပြီးတော့ဟိုဘက်မှာရှိရဲ့ဂျုံမုတ်နဲ့ဒီဘက်ကအခွက်လေးတွေကိုနားနဲ့ကများအောင်ထည့်ရမှာဖြစ်ပါတယ်။များများထည့်နိုင်တဲ့အခွက်ကအနိုင်ရရှိပါပါ။ဟုတ်ပါရဲ့။အဲ့တော့ညီမတို့ဘလို့ချိန်ကြလဲဆိုတော့ဆက်လက်ကြည့်ရှုပါဦး။ Go!
ဒီကိန်းကတော့เนาะပြတ်တာပါပဲเนาะပြတ်တာပါပဲเนาะကျွန်တော်ကလေးတွေကပြတ်တာပါပဲเนาะကျွန်တော်ကလေးတွေကပြတ်တာပါပဲเนาะဒီနေ့လေးကြီးတာပါအာโอเคကြည့်ကြည့်ပဲခစားလေးခင်းလေးကတော့တောက်ပါတော့ကောเนาะဒါတော့ပဲဘယ်လိုခင်းလေးခစားသိရင်လဲဆိုတော့ဟိုဘုံမှာမပြီးခဲ့ပါဘူးအဲ့ဒါအားလုံးပဲတဒါ Friday show season ကို my application မှာကြည့်ရှုလို့ရနေပြီဖြစ်လို့အခုပဲ my application ကို download ဆက်ဖို့မိတ်နေနော်